အားလုံးပဲမင်္ဂလာပါခင်ဗျာ။အဲ့တော့ကျွန်တော်တို့ Premier League ပြိုင်ပွဲတွေရဲ့ရာသီအသိန်းပွဲစဉ်တွေကတော့စတင်နေပါပြီ။အဲ့တော့လေArsenal တို့ Manchester City တို့လိုမျိုး title race မှာတကယ်ကိုဟိုပြိုင်ဆိုင်နေကြတဲ့အသင်းတွေကတော့ပို့ပြီးတော့ရင်ခုန်စရာကောင်းတာပေါ့လေ။ကျွန်တော် Liverpool အသင်းကတော့ဟို title race ကနေပြီးတော့ပန်းဝင်ခံနေကြမှာဟိုခလုတ်တိုက်လဲလို့မတင်စားကြဘူးညာအဲကိုကနဲ့ကိုဟိုရှာရှည်ပြီးတော့ဟိုလူကောင်းမလဲဘယံပရာလှုပ်လိုက်တယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့တိုက်တရေးစနေကျွန်တော်တို့ကတော့အဲလက်ပြနှုတ်ဆက်သွားတယ်ပေါ့လေအဲ့တော့မဖြစ်နိုင်တဲ့အကြောင်းအရာတွေကိုလည်းဟိုလိုက်ပြီးတော့တွက်ချက်မနေတော့ပါဘူးဟိုဘသူကဘယ်နှပွဲစတိုင်ရှုံးရင်ငါတို့ကဘယ်နှပွဲစတိုင်နိုင်ချန်ပီယံဖြစ်နိုင်သေးတယ်လို့ဘာလို့ညာတို့ကတော့ဒါတော့အိမ်မက်တဲ့ကစိတ်ကူးရပါပဲရေထဲမှာအယုတ်ရေးသလိုပဲဖြစ်နေမှာပါပဲအဲ့တော့အဲ့ဒါတွေကတော့ထားလိုက်ပါလေအဲ့တော့ဒီနေ့ပွဲလေးကိုဘာလို့ကျွန်တော်ပြောရလဲဆိုတော့ဒါ Title Race အတွက်ယင်ခုံလို့ပြောတာမဟုတ်ပေမဲ့လေအာကျွန်တော်တို့ဒါဒီနှစ် Premier League မှာကျွန်တော်တို့အသင်းနစ်နာခဲ့ရတဲ့ Liverpool အသင်းနစ်နာခဲ့ရတဲ့အကြောင်းအရာများစွာတွေကဟိုทีมนี้เฉยๆอาจารย์อ่ะตะคู่ก็เราเปลี่ยนพี่တော့ဟိုဘယ်လိုခေါ်မလဲဟိုအဆဖော်သူဖြစ်တဲ့ပွဲဖြစ်တဲ့အတွက်ကြောင့်ဒါဒီနေ့ပွဲလေးကိုကျွန်တော်ပြောရတာပေါ့လေဘာလို့ဆိုဒီနေ့ကံမာကကျွန်တော်တို့ Tottenham Hotspur နဲ့ကံမာအဲ့စပါးနဲ့ကဘယ်လိုဖြစ်လဲဆိုတော့ကျွန်တော်တို့ຢာဒီအစပိုင်းပေါ့နော်ຢာဒီအလယ်လောက်ကကျွန်တော်တို့စပါးအသင်းနဲ့ကျွန်တော်တို့တွေ့တယ်ဒါစပါးအသင်းရဲ့ကျွန်တော်တို့ဟိုအိမ်ကွင်းမှာပေါ့ကျွန်တော်တို့အဝေးအသင်းနေတယ်တော့ကံအားလုံးလည်းသိပြီးကြပါပြီအဲ့မာကကျွန်တော်တို့စပါတင်းက2-1နဲ့နိုင်သွားတယ်ပေါ့လေ။ဆောင်းဟွန်မင်သွင်းတယ်ပြီးရင်ကျွန်တော်ဘက်ကဗန်ဟိုပါပေါ့အာဂက်ပိုသွင်းတယ်ပြီးရင်ဟို injury time ဟို96မိနစ်မှာလာမသိဘူး။အဲဗာလဲ။မန်အာကျွန်တော်နောက်ခံလူကနာမည်မိနေ။မန်တစ်လား။ဘာသူလဲမသိဘူး။သူကအုံကူသွင်းလိုက်တော့ကျွန်တော်တို့ဒါ2-1နဲ့စပါနိုင်သွားတယ်ပေါ့လေ။အဲ့မှာဘာတွေဖြစ်တယ်လဲဆိုတော့ဒါကျွန်တော်တို့ဟိုလူးစ်ဒီယက်အထုတ်ခံရတာပေါ့လေအဲလူးစ်ဒီယက်ဂိုးကိုသူဟိုငင်းပယ်ခံရတာပေါ့လူးစ်ဒီယက်ကဂိုးမကျွန်ဟိုအော့ဖ်ဆိုက်မဖြစ်ဘူးလူမကျွန်တဲ့ဂိုးကိုလူးစ်ဒီယက်ကတွင်းထားပြီးတွင်းသွားတဲ့ကိစ္စကိုကျွန်တော်တို့ VAR နေပြီးတော့ VAR ပြန်ကြည့်ရယ်ဒါလူကြီးနဲ့ဆက်သွယ်မှုမှာလွဲမှားတယ် VAR ပြောတာကအားလုံး complete အားလုံး clear ဖြစ်တယ်ရှင်းတယ်လို့ပြောတာကိုဒီဘက်ကကွင်းထဲကဒါလူကြီးကအော့ဖ်ဆိုက်ဖြစ်တယ်ရှင်းတယ်လို့ပြောတယ်ထင်ပြီးတော့ဒါအော့ဖ်ဆိုက်ပေးလိုက်တယ် VAR ထပ်ပြီးအလက်ပေးတယ် VAR ဒါလူကြီးကမင်းမှားသွားပြီဒီဥစ္စာအော့ဖ်ဆိုက်မဟုတ်ဘူးလို့ပြောတာကိုကွင်းလက်တိုင်ကအာမရတော့ဘူးငါတို့ဝစီမှုတ်လို့တော့ပြန်ကန်နေပြီဆိုပြီးတော့ကျွန်တော်တို့ဟို reason ပေးပြီးတော့ကျွန်တော်တို့အတွက်ဟိုအရှုံးရလက်ကိုရရှိစေခဲ့တယ်ပေါ့လေအဲ့တော့ကျွန်တော်လီဗာပူးကအဲ့အချိန်တုန်းကတန်ပိုးကအရန်ကောင်းနေတဲ့အချိန်ပြဟိုရှုံးဝဲမရှိသေးတဲ့အချိန်ပေါ့နော်ဒါပထမဦးဆုံးဒီနေ့ရာသီမှာပထမဦးဆုံးရှုံးဝဲကြုံခဲ့ရတဲ့ပွဲပေါ့အဲ့တော့ဘာဖြစ်လဲဆိုကျွန်တော်တို့ရဲ့ဘယ်လိုခေါ်မလဲဒီစိတ်တဲ့ပိုက်ဆိုင်ရာမြင့်တက်နေမှုတွေကိုရန်ရှိုးခံလာတဲ့ပွဲလို့ကျွန်တော်ယုံကြည်တဲ့အဲ့ပွဲကိုနောက်ပြီးမှပွဲတွေဟိုအဲ့ပွဲပြီးသွားတော့အချိန်ကြာမှဒိုင်လူကြီးတွေကနေပြီးတော့ဒီ FA ကဒိုင်လူကြီးအဖွဲ့ကနေပြီးတော့ကျွန်တော်တို့လီဗာပူးအသင်းကိုတရားဝင်တောင်းပန်ကထုတ်တယ်။တရားဝင်တောင်းပန်ကထုတ်ရင်လည်းကျွန်တော်တို့ကပြီးသွားတဲ့ကိစ္စမှာမဟုတ်တာကျွန်တော်သုံးမဲ့ဆုံးရှုံးသွားတယ်။ကစားသမားတွေနီးပြတွေအသင်းကိုအားပေးတဲ့လူတွေရဲ့စိတ်သက်ပိုင်းဆိုင်ရာဟိုမြင့်တက်နေမှုတွေဟိုကျော့ကျသွားစေခဲ့တယ်လေ။သူတို့ကတောင်းပန်တာလေးနဲ့သူတို့ဒီဘောလုံးဒိုင်လူကြီးအဖွဲ့ကတောင်းပန်ပါတယ်ဆိုတဲ့ဟာလေးနဲ့ကျွန်တော်တို့ကအမှတ်သုံးမဲ့ပြန်မရတော့ဘူးလေ။အဲ့တော့အဲ့ပွဲမှာပဲနဲ့ကျူတယ်ကျွန်တော်တယောက်ထုတ်ခံရသေးတယ်အာဟုတ်လားမသိဘူးကျွန်တော်တို့ဒီအာကျွန်တော်ရှင်းနေဟိုပြီးခဲ့ရာသီနဲ့လည်းမှားပါဆိုတယ်လေအာအဲ့မှာဂျုံလားမသိဘူးကတ်တဂျုံလားမသိဘူးအထုတ်ခံပြီးရတယ်ထင်တယ်ကျွန်တော်ထင်တာနော်ဒါဟိုမှားရင်လည်းမှားနိုင်တယ်ဒါပေမဲ့လည်းကျွန်တော်သိစရာသိတာကလူစီရဲ့ဂိုးကိုသူတို့ disallow လုပ်လိုက်တာအဲ့မှာကျွန်တော်တော်တော်နစ်နာသွားတယ်ပေါ့လေအဲ့တော့ Premier League ကိုကျွန်တော်ကြည့်တယ် Premier League တွေကကမ္ဘာပေါ်မှာဘယ်လိုခေါ်မလဲဟိုအားပေးတဲ့ပရိသတ်အများဆုံး league တစ်ခုဖြစ်တယ်ပြီးတော့ဟိုပြိုင်ဆိုင်မှုအားကောင်းတဲ့အသင်းတွေဒီကြာလေးရှင်ပြိုင်ပြီးတော့ entertainment ဖြစ်ရလောက်အောင်ဘယ်လိုကောင်းလဲ
ကြည့်ရှုခံစားရတဲ့ပွဲတွေအများဆုံးရှိတဲ့ league တစ်ခုလည်းဖြစ်တယ်အဲ့တော့အဲ့ league ကဟိုကျွန်တော်ကတော့ဒီဥစ္စာကိုဆွဆွဲတာတော့မဟုတ်ဘူးကျွန်တော်ထင်နေတာကြာပြီပေါ့လေဘာလို့လဲဆိုတော့ဒီ Premier League တွေကတချို့အရာတွေမှာယာစီမစခင်ညဇညွန်းလေးတွေရှိလိမ့်မယ်လို့ကျွန်တော်ထင်တယ်ကြိုပြီးရေးထားတဲ့ဘယ်ဟာပြီးရင်ဘာလုပ်မယ်ဘယ်ပွဲမှာဘယ်လိုလေးလုပ်လိုက်မယ်ဘယ်အခြေအနေကြရင်ပရိသတ်တွေရဲ့ဟိုစိတ်ဝင်စားမှုရော့ကြနေဒီစင်းနဲ့ဒီစင်းထပြီးတော့နည်းနည်းလေးအာဟိုဘက်တလီဟိုပေါ့နော်ဟိုဘယ်လိုကောင်းလဲတယောက်နဲ့တယောက်ဟိုဘယ်လိုကောင်းလဲရန်ဖြစ်ပြလိုက်မယ်အာဒီပွဲမှာတော့ဒီလိုလေးပရိသတ်တွေပြောစရာဖြစ်အောင်ဒီလိုလေးလုပ်လိုက်မယ်ဆိုဇညွန်းနေများရှိသလားပေါ့လေဘာလို့လဲဆိုတော့ဒီ package ကြီးမှာကဒီဟာတိုင်း entertainment ရဲ့ပုံစံဟိုပေါ့နော်ဒီပေါ့သွားနေကြတာဆိုတော့ကျွန်တော်တို့ဟိုနဗန်းပွဲတွေလို့ပေါ့ဗျာ WWF လို့နဗန်းပွဲတွေလို့ပေါ့တကယ်ဗလာကြီးတွေနဲ့ဘဲကြီးတွေကတကယ်ထိုးတာမဟုတ်ဘူးလားတကယ်ထိုးရင်အဲ့နာနေဟိုကွဲပြဲပြီးကြိုးကျေကုန်မှာပေါ့လေသူတို့ခန္ဓာကိုယ်ကြီးတွေနဲ့သူတို့အင်အားကြီးတွေနဲ့ဆိုတော့ဒါတွေကကြည့်တဲ့ပရိသတ်တွေကို entertainment လုပ်တာပေါ့သူတို့ကဒီဟိုဘယ်လိုကောင်းလဲ ring ကျိုးဝိုင်းထဲမှာလည်းသူတို့ဟိုဇညွန်းနေနဲ့ငါဒီလိုချပြီးမင်းဒီလိုခံလိုက်အဲဒီချိန်မှာမင်းဒီလိုပြန်ထလာလိုက်ငါ့ကိုဒီလိုလေးပြန်လုပ်လိုက်အဲပြီးလို့ရှိရင်မင်းကငါဒီလိုလေးနိုင်လိုက်မယ်ဆိုတာဇညွန်းရှိတယ်လို့မျိုးအဲ ring ရဲ့ပြင်ပဒါဒီ back stage မှာလည်းသူကဇညွန်းနေရှိတယ်ဇလန်းနေပေါ့နော်ရှိပြီးသားဟိုကောင်းနဲ့ဟိုကောင်းနဲ့ကအနောက်မှာဝေလဲခန်းထဲမှာချလိုက်တာမျိုး car garage ဟို car parking lot ထဲမှာချလိုက်တာမျိုးဒါမျိုးတွေက entertainment လုပ်တာပေါ့လေအဲ့လိုပုံစံမျိုးကဒီဘောလုံးမှာဂေါ်ရှိနေပြီလားပေါ့နော်ဒါကဟိုတခါလေကြားလို့ရှိရင်တန်ဇာဖြစ်เสียဆိုတာတဲ့ဟာဒါတကယ်ကြီးပါလားဆိုတော့စိတ်တောင်ဝင်မိတဲ့အထီကိုအံ့ဩရတယ်ပေါ့လေအဲ့တော့ဟိုလို့ခေါ်မလဲကျွန်တော်တို့အသင်အားပေးတဲ့ပြည်သက်တွေကအဲ့ဒီသူတို့ရေးတဲ့ဇညွန်းတွေတားကောင်တွေလဲလာလို့တော့တခါလေထင်မိရယ်ပေါ့လေအဲ့တော့ဟိုကျွန်တော်တို့ကဒီနေ့ပွဲရတော့အဲ့ဒါလေးပေါ့အဲ့လိုမျိုးကျွန်တော်တို့ရဲ့ဒီတိတ်ကဖြစ်ခဲ့တဲ့ဒဏ်ရာအနာတရားလေးတွေကိုပြန်ပြီးတော့ဟိုစဉ်းစားမိစေရဲ့ပွဲတစ်ပွဲပေါ့လေဒါစပါးကိုကျွန်တော်တို့ဒါ MV မှာပြန်ပြီးတော့လက်ခံရမှာပေါ့နော်လက်ခံပြီးရှင်းပြရမှာပေါ့အဲ့တော့ဒီပွဲရဲ့အနိုင်ရှုံးကလီဗာပူးအတွက်တော့တိတ်တော့အေးမပါတော့ဘူးပေါ့လေဒါပေမဲ့လည်းကျွန်တော်တို့ကခုနပြောခဲ့တယ်ပေါ့ရှေ့ပွဲမှာကျွန်တော်တို့ဟိုကျွန်တော်တို့ရမှတ်သုံးမှတ်ကိုကျွန်တော်တို့လူယူခံထားရတယ်ကျွန်တော်တို့ရဲ့ရာဂူးကိုခွင့်မပြုခဲ့ဘူးပြီးမှတရားဝင်တောင်းပန်တာထွက်ပြီးတော့ကျွန်တော်တို့နှစ်သိမ့်လိုက်တယ်ဒါပေမဲ့ကျွန်တော်တို့ရဲ့ဟိုအမှတ်ရရှိမှုတွေကစားသမားတွေရောနှီးပြတွေရောအားပေးတဲ့သူတွေရောစိတ်ပိုင်းဆိုင်ရာဟိုဘယ်လိုခေါ်မလဲတိုးတက်မှုတွေကိုကျွန်တော်တို့ရိုက်ချိုးခံထားလိုက်ရတာပေါ့လေအဲ့တော့ဒီပွဲကကျွန်တော်တို့ဟိုလီဗာပူးအသင်းအတွက်တော့သိပ်ပြီးတော့ထူထူထူနိုင်ွားလဲဘာမှတော့ဟိုရင်ခုန်စရာမကောင်းပေမဲ့ရှုံးွားလဲဟိုကျွန်တော်တို့ကအနာပေါ်အနာဆင့်ဒီလိုတော့ဖြစ်သွားမှာပေါ့လေဒါရှုံးဖို့တော့မရှိပါဘူးဒါပေမဲ့လည်းဒီနေ့ပွဲကတော့အဲ့ဒီစိတ်လေးနဲ့လီဗာပူးကတော့ဟိုပြန်ပြီးတော့ revenge လုပ်လိမ့်မယ်လို့တော့ကျွန်တော်ထင်ပါတယ်အဲ့တော့ဒိုင်လူကြီးတွေရဲ့ဟိုကြိုက်ရွယ်မှုပေါ်မှာလည်းကျွန်တော်တို့ကနှစ်တိုင်းနှစ်တိုင်းအင်္ဂလိပ်ပရီးမီယာလီးဂ်ကတန်ဖိုးရဖြစ်စရာရှိတာပေါ့လေမနေ့ကလည်းကျွန်တော်အာဟိုအာစနယ်ပွဲနဲ့မန်ချက်စတာစီးတီးပွဲကြည့်ရယ်သူတို့နှစ်သိန်းရတော့ကိုလှုပ်ဆက်ရှိတာကိုအပီပြင်ကိုလှုပ်သွားတော့တာပါပဲအဲ့တော့ဟိုရသမျှကျွန်တော်ဆိုလို့ကျွန်တော်ရသမျှဂိုးတွေကိုရသလောက်ကိုသူတို့အတွင်းထားကြတယ်ပေါ့လေဘာလို့ဆိုတော့အမှတ်တွေတိုက်ဖြစ်လာလို့ရှိရင်ဒီဂိုးစကူကအရန်ကိုရေးကြည့်ရယ်ဆိုတာသူတို့သိတာပေါ့မသိရကျွန်တော်တို့အသိမဲ့ရှိတယ်ဘလောက်ပဲဂိုးလိုချင်တယ်လိုချင်တယ်လိုချင်တယ်ဗန်ဒိုက်ကနေဂိုးသမိုက်ပေးဂိုးသမားကနေဗန်ဒိုက်ပြန်ပေးဗန်ဒိုက်ကနေဒီဘက်ကနေရောဘတ်ဆန်ကိုပေးရောဘတ်ဆန်ကနေဗန်ဒိုက်ပြန်ပေးဗန်ဒိုက်ကနေကိုနာတေးပေးကိုနာတေးကနေပြီးတော့ဟိုဘက်ကသဘောကဘရက်လီကိုပေးဘရက်လီကနေကိုနာတေးကိုပြန်ပေးဒါနဲ့ပဲကျွန်တော်တို့အချိန်ကုန်နေတာဂိုးသွင်းမယ်လို့မရှိဘူးကိုင်းနဲ့ရောက်သွားလို့ရှိရင်ဂိုးသွင်းမယ်လို့မစဉ်းစားဘူးကျွန်တော်တို့ကဘောလုံးကိုကန့်လန့်ကြီးတွေပေးပြီးတော့ဆရာကြီးထားနေဘောလုံးကြီးကိုကင်ထားဘောလုံးကိုကင်ထားဟိုကြည့်ဒီကြည့်ပြီးရင်ပေးတာလည်းမဟုတ်ဘူးအနောက်ပဲပြန်ပေးတာကောင်းကြီးကိုဟိုဗန်ဒိုက်ကြီးဆိုလို့ချင်းကောင်းကြီးကိုဒီလိုသူ့ရဲ့ခြေထောက်ကောင်းကြီးကိုမော့ပြီးတော့ရှေ့ကိုကြည့်အဝေးကြီးများလမ်းတင်လိုက်မှာပြီးရင်နောက်ပဲပြန်ပြေးရအောင်ရှေ့ကကောင်းကြီးဆိုလည်းအဲ့လိုပဲလူးဝစ် DS တို့เนาะကျွန်တော်တို့ဘောလုံးစင်းယူကြတယ်အနောက်တန်းလူစီကနေဘောလုံးစင်းယူတယ်စင်းယူပြီးတော့အဲပေးတဲ့လူစီပဲပြန်ပေးပြီးသူကပြန်လှည့်ပြီးသွားပြန်အောင်ကဲအဲ့တော့ကျွန်တော်တို့ရဲ့ဟိုကစားကွက်နဲ့နီးတို့ကအခုနောက်ပိုင်းဘာဖြစ်နေမှန်းကိုမသိရဘူးသွင်းဖို့လည်းမဟုတ်ဘူးဘောလုံးပိုင်ဆိုင်မှုကအဓိကဆိုပြီးတော့ပျော်ပြီးများကန်လမ်းသိဟိုစဉ်းစားခက်တယ်ဗောဗျာအဲ့တော့ဂိုးသွင်းမလားရှယ်ဘာဘာလေးအတက်ကင်ဖြစ်တယ်လို့ရှိလို့ရှိနေကျွန်တော်တိုက်စစ်မှုတွေအကြောင်းပြောက်ပြီးဘောထောင်ကန်လိုက်ဘေးကန်လိုက်ကျုံးကန်လိုက်ဂိုးသမားတဲ့တဲ့ကန်လိုက်မျိုးလုံးကြီးမိတ်ကန်လိုက်ဟိုဘောက်ကိုမကြည့်ဘဲနဲ့ကန်လိုက်နဲ့မျိုးစုံကိုလုံနေကြတော့တာလေအဲ့တော့
ရှေ့နေ့ကြည့်ရသည်မှာတော့ကျွန်တော်တို့အသင်းပြောင်းလဲမှုကြီးကြီးမားမားဖြစ်ဖို့ကတော့ဒါအလုံးသိပြီးသားတိုင်းပဲကျွန်တော်ဒီကလော့ဖတ်သွားမယ်အဲပြီးလို့ရှိရင်နီးပြားအသစ်စလော့ဝင်လာမယ်ပြီးလို့ရှိရင်ကျွန်တော်တို့လူအပြောင်းလဲတွေအများကြီးရှိနေတယ်ဒါမူဆာလာတို့လူးစ်ဒီအက်စ်တို့ဒါဝင်နူးနက်စ်တို့ကတော့မထွက်သေးဘူးသင်ရဆက်ပြီးတော့ထိန်းထားအောင်မယ်လို့တော့ပြောတယ်ဒါပေမဲ့အဲ့လိုထိန်းထားပြီးတော့ကောဒါကိုထိန်းထားလာနဲ့ပဲကျွန်တော်တို့ကနှစ်သိမ့်တယ်လို့မြင်အောင်လိုအပ်တဲ့လူတွေတော့ကျွန်တော်ထပ်ခေါ်အောင်မယ်ကျွန်တော် Mike Alistair ကို DM မှာစော့ခိုင်းတာတော့ကျွန်တော်အခုချိန်ထိဟိုအခဲဟိုအဆမကြီးတာမရှိဘူးသူ DM ကစားသမားမဟုတ်ဘူးဗျအဲ့တော့ကျွန်တော်တို့လူမျိုးတော့သူဒီနေရာကြီးစော့နေတာသူ့အတွက်လည်းဝင်တွေးဝင်ပိုးဖြစ်နေတဲ့အဥ္စာကြီးကျွန်တော်မြင်နေရတယ်ဟိုအမားယွန်းနေလည်းမြင်နေရအောင်နီးပြကဘာဖြစ်လို့အဲ့နေရာကြီးကိုစော့စော့ခိုင်းနေရလဲအခုချိန်ထိနားမလဲလူမရှိလို့လည်းမဟုတ်ဘူးလူမရှိရင်ဝယ်ပေါ့ကျွန်တော်ပြောရှင်းလေးဒီအမနီယာမှာစော့နိုင်တဲ့လူတွေရှိနေရကဝယ်ပေါ့ဟုတ်တယ်မလားအဲ့တော့ဒါထားလိုက်ပါတော့ဒီနှစ်ပွဲလေးရဲ့အဓိကနှစ်ချုပ်မယ်ဆိုတော့အဲ highlight ကတော့ဒါတော်တန်ဟော့စ်ပါနဲ့ကျွန်တော်တို့ဟိုခံစားခဲ့ရတဲ့ဒဏ်ရာလေးတွေကိုဒီနှစ်မှာပြန်ပြီးတော့ဟိုပြန်ပေါ်လာတာပေါ့ဗျာဒါမျိုးလေးဒီအဲ့ပွဲလေးဒါမျိုးလေးနဲ့ပတ်သက်တဲ့ပွဲပေါ့ဒီနှစ်တော်တန်ဟော့စ်ပါနဲ့ပွဲရအဲ့တော့မနေ့ကအာစနယ်ပွဲနဲ့ကျွန်တော်တို့ဒါမန်ချက်စတာစီးတီးပွဲကိုကျွန်တော်တခြားလေးကြည့်ရအဲ့တော့ဟိုတခါလေကြားလို့ရှိရင်ဗျာ Tiger Race မှာက Tiger Race မှာကကျွန်တော်ခုနပြောဇန်ညိုးအနေနဲ့ပြန်ကောက်အောင်မယ်ဆိုရင်သူတို့ဇန်ညိုးတိုင်းကိုမဝင်ဝင်အောင်လုပ်ပလိုက်တာလေးတွေလည်းရှိလိမ့်မယ်ချက်လက်လေးอ่ะဟိုကျွန်တော် Liverpool အသင်းဖလားရခြင်းမရခြင်းနဲ့ဟိုဘယ်လိုခေါ်မလဲစန့်ကျင်ပြီးတော့ကျွန်တော်ပြောတာမဟုတ်ပါဘူးဟို Arsenal ဆိုလဲ Arsenal မနေ့ကသူ့လို့သူလို့တယ်ကိုရသလောက်တွင်းသွားတယ်၃ခုပေါ့နော်သူလဲထောက်ချောက်အတိုက်ခင်လုပ်ပြီးတော့ကိုရသလောက်ယူဖို့သူတို့စူးစမ်းနေရပြီနောက်ဆုံး less minutes ပြီးသူတို့အတိုက်ခင်လုပ်နေတော့မယ်ဟော injury တိုင်းရောက်နေပါပြီဆိုဘောလုံးကြီးကိုကင်ပြီးတော့တဲ့ဟို corner တောက်မှာဟိုကိုလုံးကြီးနဲ့ပိတ်ပြီးတော့ကစားနေတဲ့အသင်းမျိုးမဟုတ်ဘူး Manchester City ရော Arsenal ရောကတော့သူတို့ goal တွေသူတို့တွင်းတယ် Manchester City ဆိုလဲတွင်းတာပါပဲအဲ့တော့မနေ့ကနှစ်ပွဲမှာဘာလေးနည်းနည်းလေးအပြစ်ပြောစရာရှိခဲ့သလဲဆိုတော့ဟိုပေါ့ဖုံးပေါက်နဲ့ Arsenal ပွဲပေါ့ဗျာ Arsenal ရဲ့ Arsenal ကဂိုးရသင့်နေပါတယ်အမှန်မှားသူ့ရဲ့ခြေစွမ်းတိုင်းသူ့ရဲ့ဘောလုံးကိုအထက်ခင်လှုပ်တဲ့နှုံးတိုင်းဆိုလို့ရှိရင်သူပထမပိုင်းနေသူငါးဂိုးလောက်အနည်းဆုံးရပါမယ်။အဲ့တော့အာဆင်ကဒီတဲ့လေဂိုးပြရမှာပါ။မနေ့ကဘုံပေါက်ကိုအနည်းဆုံးသူ၄ဂိုးလောက်ရသင့်တယ်လို့ကျွန်တော်ထင်တယ်အနည်းဆုံးပေါ့လေ။ဒါပေမဲ့မနေ့ကနည်းနည်းလေးကျွန်တော်တို့ပြောစရာပွဲကြီးရဲ့ပြည့်တဲ့အနေနဲ့ပြောစရာဖြစ်သွားတာကပထမအဖွင့်ဂိုးရသွားတယ်ဂိုင်ဟာဗတ်ရဲ့ဂိုး။အဲ့ဒီဂိုးကဂိုးသမားကတောက်လျှောက်လက်စွမ်းပြနေရနော်။အဲဂိုင်ဟာဗတ်ကဆွဲထွက်လာတဲ့ဘောလုံးကโกธมาต้าไล่ตาတော့မှန်တယ်โกธมาက तू บောက်เสียอย่างတော့ तू ต้ามาပဲဗျ तू อ่ะดีบอลลูนนี่ကို save ဖို့ तू तू တောင်းဝင်ရှိအောင်ต้ามาပဲဒါပေမဲ့ဘောလုံးကထွက်သွားတယ်မှန်တယ်ကိုင်ဟာဘက်ရဲ့ညာဘဲဘဲခြေတစ်ချောင်းကထွက်သွားတယ်ကြော်သွားပြီโกธมาကိုကြော်သွားပြီခီလည်းမတူဘူးလက်နဲ့လည်းမတူဘူးခြေောက်နဲ့လည်းမတူဘူးโกธมาခြေောက်ကမြောက်ထားတာလည်းမဟုတ်ဘူးโกธมาညီပြင်းညီအနေထားมาပဲခြေောက်ရှိတာညီကြီးနဲ့ထိနေတာ तू ခြေောက်ကဒီလိုလေးလှဲပြီးဆွဲလိုက်ခြင်းမှာဒါပေမဲ့ကိုင်ဟာဘက်ရဲ့ကြံခဲ့တဲ့ညာဘက်ခြေောက်ကအမမလူပြာကျွန်တော်ဆိုလိုချင်တာလူတယောက်ခြေလန်းလန်းနဲ့ပြီးတယ်ဆိုလို့ရှိရင်ဘယ်ဘက်လန်းလန်းညာဘက်လန်းလန်းဘယ်ဘက်ခြေကအောက်ကိုအထိုင်ကျဝင်ညာဘက်ခြေကကျွာတယ်ညာဘက်ခြေကအောက်ကိုထိုင်ကျွာဝင်ဘယ်ဘက်ခြေကကျွာအဲ့ဒါမှပြီးတယ်လန်းတယ်ဆိုတဲ့ဥစ္စာရှေ့ရောက်တာဟုတ်ဒါကဟို regular ဖြစ်နေတဲ့ဒါဟိုသဘောတရားဒါပေမဲ့ Kai Havertz ကမနေ့ကသူကဟို UEFA penalty ယူတာလို့တော့ကျွန်တော်မြင်တယ်ဘာလို့လဲဆိုတော့သူညာဘယ်ဘက်ခြေောက်ကဂိုးသမားနဲ့လုံးဝ clear လွတ်ပြီးထွက်သွားတယ်ဂိုးသမားခြေောက်ကမြေကြီးပေါ်မှာကျန်နေတယ်ဒါကိုသူ့ရဲ့ညာဘက်ခြေောက်ကမကြွားဝိုင်းနဲ့ဒီဥတိုက်ဆွဲပြီးတော့ဂိုးသမားနဲ့မထိထိအောင်လှုပ်ပြီးသူလှဲချလိုက်တာဒါကဘာဖြစ်လို့လဲဆိုတော့ကျွန်တော်တိုးတက်နေတဲ့နည်းပညာခေတ်ကြီးမှာ camera angle ဘောင်းများစွာကျွန်တော်တို့အနည်းပြွက်ဘောင်းများစွာနေပြန်မြင်နေရတဲ့ကိစ္စအဲ့တော့ဒါကိုလည်း VR ဒိုင်လူကြီးကမြင်တယ် VR ဒိုင်လူကြီးရောကွင်းလေယာဉ်ဒိုင်လူကြီးရောကြည့်တယ်ဘာဖြစ်လို့ဒါကြီးကိုဒါဆော့ဘလို့မှ form မဖြစ်ဘူးဗျာသိလားဟိုဒါအာဆင်နယ်ရဲ့ title race မှာကျွန်တော်ဆိုလိုချင်တာအာဆင်နယ်ရဲ့ title race မှာအဲ့လိုမျိုး Manchester City နဲ့အပြိုင်ဆိုင်ဖြစ်နေတဲ့အသင်းမို့လို့ဒီဂိုးသာမရွားလို့ရှိရင်အာဆင်နယ်ကတည်ကျွားလို့ရှိရင်သူတို့ရဲ့ဇန်ညွန်တစ်ခုခုကမောက်ကမောက်ဖြစ်သွားမှာမဆိုလို့ဒီအဖွင့်ကိုပေးလိုက်တာလားဆိုပြီးကျွန်တော်တွေးတာပေါ့လေအမှန်ဒီအဖွင့်ကိုမပေးလဲအာဆင်နယ်နိုင်တာတော့နိုင်မှာပါပဲဒီစင်စီမှာနိုင်မှာပါပဲဒါပေမဲ့အဲ့ဒါကြီးကတော့ပြောစရာဖြစ်တာပေါ့ဗျာကျွန်တော်ဆိုလိုချင်တာနောက်ချောက်ကြီးကပုတ်ပြီးတော့ဂိုးသမားရဲ့သူ့အတော်မြေကြီးပေါ်မှာရှိနေချောက်ကိုသွားထိရဗျာဂိုးသမားသူ့ချောက်ကိုသွားထိရမဟုတ်ဘူးသူကဂိုးသမားချောက်ကိုသွားထိအဲ့တော့ penalty ပေးတယ်အဲ့တော့ဒါပြောစရာတစ်ခုဖြစ်သွားတယ်အဲ့တော့အဲ့လိုအနေအထားမျိုးရှေ့မှာကျွန်တော်တို့ဒီ Liverpool နဲ့ကြုံခဲ့ရတယ်ရှိတယ်ဒီပြည့်အသင်းတွေလည်းအများကြီးကြုံခဲ့ရ Manchester United တို့ပါဘူးလေဖလားနဲ့မသက်ဆိုင်ခဲ့တယ် Liverpool ကခဏဖယ်ထားလိုက်ပါတော့ဖလားနဲ့မသက်ဆိုင်တဲ့ဒီနှစ်အတွက်မသက်ဆိုင်တဲ့အသင်းတွေကြုံခဲ့တဲ့အနေအထားမျိုးတွေရှိတယ်အဲ့လိုမျိုးဘယ်လိုခေါ်မလဲ
soft တက် soft found လာ found ကိုမဖြစ်ပါဘူးဗျအမှန်မှားဒါကဟိုဟိုဘယ်လိုခေါ်မလဲ found မဖြစ်တဲ့ဘောင်တွေကနေဖြစ်တဲ့ကိစ္စတွေကဒီဖြစ်အသိနေလဲကြုံတယ်ဒီဖြစ်အသိနေကိုအဲ့လိုမျိုးပယ်နေမပေးခဲ့ဘူးဗျဒါကျွန်တော်မှတ်မိစလောက်ပေါ့လေအဲ့တော့ Arsenal penalty ရပါတယ်ပေါ့ okay အဲ့တော့ Arsenal penalty ရတယ်ဒုတိယမှာ Arsenal တကူထက်သွင်းတယ်2-0 2-0မှာဘိုးမောက်ကချီပါကိုတကူရအဲ့ချီပါကိုတကူကဆိုလန်ကီလားမသိဘူးဂိုးသမားကအာဟိုပေါ့နော်ဒီ Arsenal box ထဲမှာကကျွန်တော်တို့ဘောလုံးက Arsenal ရဲ့နောက်တန်းကဖျက်ထုတ်လိုက်တာကျွန်တော်တို့ကရှေ့ကိုမြောက်ဝင်နေတဲ့တဲ့ထောင်တက်သွားပြီးတော့ကိုယ်ဂိုးရှေ့ကိုကိုပြန်ကြတဲ့အချိန်မှာဂိုးသမားကထွက်ပြီးတော့ဒါ punch လုပ်တယ်ပေါ့နော်လက်သီးနဲ့ထိုးထုတ်တယ်ထိုးထုတ်တဲ့အချိန်မှာအဲ့ဒီအဥ္စာကိုမကျေးသေးမှဆိုးလို့ဆိုပြီးတော့ကျွန်တော်တို့ Greg Gabriel လားမသိဘူးเนาะ Arsenal Gabriel ကခေါင်းတိုက်ဖို့ပြေးသွားတဲ့ဒီဘုံမောက်ကစားသမားတယောက်ကို तू က body push လုပ်ပြီးတော့ तू လို့ပေါ့နော် hand check ပြန်အောင်ဆိုအဲ့လိုတွန်းတယ်ဒီဘက်ကလည်း Solanke ကလည်းကျွန်တော်တို့ဂိုးသမားဟိုဘောလုံးကိုထိုးမထုတ်ခင်သူ့ခေါင်းနဲ့ဟိုသူလဲအဲ့ area ကိုအရောက်ပြေးသွားပြီးတော့သူလဲဒါဂိုးသမားနဲ့ရှင်လူ့ဖို့ဘောလုံးရှိတဲ့နေရာကိုချင်းကက်သွားတယ်အဲ့ဒီအချိန်မှာ Gabriel ကတွန်းထုတ်လိုက်တဲ့ဘုံးမောက်ရဲ့ကစားသမားက body နဲ့တွန်းလိုက်ရဲ့ကိုကကစားသမားနဲ့ကိုသမားနဲ့အရင်ထိတယ်ထိပြီးမှ Solanke ကိုသွားထိတယ် Solanke ကသူ foul ဖြစ်ဖို့ရည်ရွယ်ချက်ရှိရှိမရှိရှိဗျာသူ foul ဖြစ်တယ် foul ဖြစ်တယ်လို့ထင်မှာဆိုလို့သူ့လက်နှစ်ဖက်ကိုလိုကက်ပြီးလက်လေးတောင်ဒီလိုလေးတိမ်းထားသေးတယ်တိမ်းပြီးတော့သူကိုသမားကိုပုတ်လဲမပုတ်ဘူးဆွဲလဲဆွဲမသွားဘဲနဲ့လှည့်ထွက်သွားလှည့်ပြီးထိတော့ထိသွားတယ်ဗျာထိတယ်ဆိုတော့ကိုသမားရဲ့ဂျိုင်းအောင်နဲ့သူ့ပခုံးနဲ့တော့ထိသွားဒါပေမဲ့ soft touch ဗျာလုံးဝ soft ပဲလုံးဝ soft ပဲကိုယ်မှယိုင်ထွက်သွားတာမျိုးဖြစ်သွားတယ် touch မဟုတ်ဘူးကိုယ်မှယိုင်သွားတဲ့အဓိကအကြောင်းရင်းက Gabriel ကဘုံးမောက်ကစားသမားကိုခေါင်းတိုက်မှာဆိုလို့သူ body နဲ့ push လုပ်လိုက်တဲ့အချိန်မှာအဲ့အချိန်ကကိုယ်မှယိုင်သွားတာ Solanke နဲ့ဘာမှမဆိုင်ဘူးအဲ့တော့အဲ့ဒီထွက်သွားတဲ့ဘောလုံးကိုဒါဘုံးမောက်ကတွန်းလိုက်တယ်ဂိုးမပေးဘူး foul နဲ့အဲ့ကျွန်တော်စဉ်းစားတယ်ဒါအဲ့ဒါဦးပေါ့နော်ဒီဒါဇက်ညိုးလားပေါ့ဘာဖြစ်လို့ဒီဥစ္စာဆိုလို့ရှိရင်ညာကျွန်တော်ဆိုလို့ရှိရင်ကဘာဖြစ်ပြောဟို2-1ဆိုလို့ရှိရင်နည်းနည်းလေးပို့ပြီးတော့စိုးရိမ်စရာကောင်းရတာပေါ့လေစိုးရိမ်စရာကောင်းတော့ draw ကြလို့မဖြစ်ဘူးသူဟို draw ကြလို့ရှိရင် Manchester City ကကက်လာမှာသူနှစ်ပွဲရောနဲ့ရှိနေတော့ဒီ title race မှာကနောက်ဆုံးပွဲအထိဗျာကျွန်တော်ဆိုလို့ရှိရင်ဟိုဒီ English Premier League ဆိုတာလေဒီကမ္ဘာလုံးရဲ့ဟိုဘောလုံးဝါသနာရှင်တွေတဲကြည်ကြိုက်ဖြစ်နေရတာလေသူတို့ရဲ့ဟိုဘယ်လိုပြော presentation ကောင်းတာအောင်နော်အဲ့တော့လူဝင်ထွက်တွေကစားသမားတွေရဲ့ battle တွေနှီးပြတွေရဲ့နှီးစနစ်တွေ view ဟာတွေဒါကွင်းတွင်းကွင်းပြင်ရဲ့ဒီဘယ်လိုအနေထားတွေဟာဒါအားလုံးအတွက်ကစိတ်ဝင်စားစရာသတင်းတွေဖြစ်နေအောင်အဲ့တော့တို့လူတွေလည်းဒေါ်လာတန်းချီပြီးပေးဝယ်နေနေဆိုတာဒီဒီကမ္ဘာလုံးကရုပ်သံကြီးပရိသတ်တွေရောကွင်းထဲဝင်တဲ့ပရိသတ်တွေရောပတ်စံနေနေကြအဲ့တော့အဲ့လိုလူကြည့်များတဲ့တို့ကြောင့် sponsor company ရာလဲ sponsor ပတ်စံနေပြီးတော့အငွေကြေးနေလဲပတ်ကြတာအောင်အဲ့တော့ဘောလုံးပွဲ38ပွဲတရားသီးမှာ38ပွဲရှိရင်38ပွဲမပြီးမချင်းကွင်းထဲမှာ house full ဖြစ်ခြင်းတယ်ပြီးလို့ရှိရင်ဟိုတကဘာလုံးကရုပ်ဇံကြီးပြိသက်တွေရဲ့ဟိုတိုးတက်လာတာပဲပေါ့နော်အရေးဥကြီးတိုးတက်လာတာဟာဒီနေ့ကတော့နောက်ဆုံးပွဲဖြစ်ပေမဲ့လဲဒီပွဲမှာသေးကြလို့မရအောင်နိုင်မရအောင်အဲ့လိုမျိုးပေါ့နော်အဲ့လိုတန်ပူတွေနဲ့ညာခေါ်ခြင်းလို့ညာလုတ်တလားပေါ့ဒီလိုကျွန်တော်ခံစားမိရပေါ့လေအဲ့တော့အဲ့နှစ်ခုကတော့ပြောစရာဖြစ်တာပေါ့နော်မနေ့ကဟိုအာဆင်နယ်ပွဲမှာအမှန်မှအဲ့နှစ်ခုကိုအဲ့လိုမပေးလဲအာဆင်နယ်ကသူ့အသံထဲသူနိုင်ပါတယ်ဒါပေမဲ့လည်းဟိုအဲ့ဒါကြီးပေးလိုက်တာတော့ကျွန်တော်တို့အဲ့နှစ်ခုဖြစ်သွားတာတော့ရုပ်ပြတ်တာပေါ့လေအဲ့ဖြစ်ပြတ်နှစ်ခုဖြစ်သွားတော့ရုပ်ပြတ်တာပေါ့တခြားကအဲ့ဂါရပဲသူ့ချောင်းနဲ့ကိုသမားချောင်းကိုသူ့တော်သွားထိပြီးပနေဒီရွာရဲကိစ္စတစ်ခုရယ်ဆိုလန်ကီဘာမှမထိပဲနဲ့ဟိုဖြစ်သွားတဲ့ soft test တွေကိုဒါ found ဆိုပြီးတော့ဟိုတွင်ကိုခွင့်ပြုလိုက်လာတဲ့နှစ်ခုရယ်အဲ့နှစ်ခုကတော့ကျွန်တော်တို့ဒါပြောစရာတော့ဖြစ်သွားတာပေါ့။ဘာပြောပြော Manchester City ကလည်းအနောက်ကနေပြီးတော့เนาะ 5-1 ဆိုတော့တကယ်ကိုဂိုးအပြတ်သက်တွင်းပြီးတော့ကျွန်တော်အနောက်ကကက်လိုက်နေပြီ။အဲ့တော့ title race ကတော့ Manchester City နဲ့ Arsenal အတွက်ကတော့တကယ်ရင်ခုန်စရာကောင်းပါတယ်။ Arsenal fan တွေရော Manchester City fan တွေရောအတွက်ကတော့တော်တော်လေးရင်ခုန်စရာကောင်းတဲ့အနေထားပါ။အဲ့တော့ကျွန်တော်တို့လည်းဘောလုံးဟိုအသင်းဆွဲမှုဝင်တဲ့ဘောလုံးကိုချစ်တဲ့ပရိသတ်တယောက်အနေနဲ့လည်းကျွန်တော်လည်းလိုက်ပါစီးမျောနေပါတယ်။အဲ့တွက်လည်းရင်ခုန်နေပါတယ်။ကျွန်တော်လီဗာပူးကတော့ထားလိုက်ပါတော့နောက်နေ့အတွက်ပဲကျွန်တော်စဉ်းစားတော့အဲ့တော့ဘာပြောပြောအာဒီနေ့ပွဲလေးအတွက်လည်းကျွန်တော်တို့ရင်ခုန်ပါရင်ခုန်လဲဆိုတော့ title race မဟုတ်ပါဘူးကျွန်တော်တို့အမှတ်အလူခံလိုက်ရတာနဲ့ကျွန်တော်နိုင်ကျင့်ခံလိုက်ရတာလည်းနိုင်ကျင့်ခံလိုက်ရတဲ့ရှေ့ရဒီပွဲအတွက်ကျွန်တော်တို့ဒီပွဲကကျွန်တော်လီဗာပူးပြန်ပြီးတက်တည်ပြရမယ်ပေါ့ပါခင်ဗျာအဲ့တော့အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ you will never walk alone